Hello everyone, အားလုံးပဲမင်္ဂလာပါ။ကျွန်မကတော့ Teacher Sandy ပါ။ Learn English Live ရဲ့ online English class လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့တော့ကျွန်မကနေရာတော်တော်များများမှာလည်းသုံးတယ်။ကျောင်းသားတိုင်းလိုရောထွေးပြီးအသုံးမကွဲတဲ့ has been, have been နဲ့ had been အသုံးလေးတွေကိုထပ်မရောပဲသဘောပေါက်သွားအောင်ပြပေးမှာဖြစ်ပါတယ်။ကျွန်မရှင်းပြပြီးသွားရင်လည်းကိုဘလောက်နားလည်လိုက်တယ်ဆိုတာကိုစမ်းစစ်ဖို့အတွက်ဗီဒီယိုရဲ့နောက်ဆုံးမှာ quiz လေးတွေကိုထည့်ပေးထားပါတယ်။ကိုစမ်းစစ်ကြည့်ပြီးပြီဆိုရင်ဘယ်နှမှတ်ရတယ်ဆိုတာကိုလည်း comment မှာရေးခဲ့ပြီးနော်။ကဲ ready ဖြစ်ပြီဆိုစလိုက်ကြရအောင်။အရင်ဆုံးအဓိပ္ပာယ်တွေစမပြောခင်အနည်းအများတွဲတဲ့အခြေခံကနေစပြောပါမယ်။ present tense မှာဆို I, you, we, they နဲ့ plural nouns တွေဆိုရင် have been နဲ့တွဲရပါမယ်။ I have been, they have been, the children have been. He, she, it နဲ့ singular nouns တွေ uncountable nouns တွေဆိုရင်တော့ has been နဲ့တွဲရပါမယ်။ She has been, it has been, the cat has been. Past tense ကတော့ရှင်းပါတယ်။အနည်းအများတွေမခွဲဘဲနဲ့ had been ကိုပဲသုံးလိုက်ရင်ရပါတယ်။ I had been, she had been, the people had been, the cat had been. အနည်းအများတွဲတာသိပြီဆိုတော့ has been, have been နဲ့ had been တွေရဲ့အသုံးပြုနည်းလေးတွေကိုပြောပြမှာဖြစ်ပါတယ်။ပထမနည်းလမ်းကခရီးသွားခဲ့တဲ့အတွေ့အကြုံကိုပြောတဲ့နေရာမှာသုံးပါတယ်။ We have been to Bagan many times. ငါတို့ Bagan ကိုအကြိမ်ပေါင်းများစွာရောက်ဘူးတယ်။ We have visited Bagan နဲ့အဓိပ္ပာယ်တူပါတယ်။ဒီမှာသတိထားရမှာက have been နဲ့သုံးရင်ထူပါပြီး visited ဆိုရင်တော့ထူမထည့်ရပါဘူး။ဒါလေးလည်းအမှားများကြပါတယ်။မိန်းခွန်းအနေနဲ့ဆိုရင်တော့ Have you been to Mexico? Mexico ကိုရောက်ဘူးလား။ရောက်ဘူးရင် Yes, I have been to Mexico. မရောက်ဘူးရင် No, I haven't been to Mexico. ဒီမှာသတိထားရမှာကအချိန်အတိအကျထည့်ပြောမယ်ဆိုရင် I have been to Mexico last year လို့သုံးမယ်ဆိုရင်မှားသွားပါပြီ။ကျမတို့ကကိုရီးယားအတွေ့အကြုံကို general အနေနဲ့ပဲဖော်ပြတဲ့သဘောပဲသုံးရပါတယ်။အချိန်အတိအကျထည့်ပြောလို့မရပါဘူး။အချိန်အတိအကျထည့်ပြောမယ်ဆိုရင် have been အစား past tense ကိုပဲသုံးရမှာဖြစ်ပါတယ်။နောက်တစ်ခုက had been When I visited Inle last year, I had never been to Shan State before. ငါမနစ်ကအင်းလေးကိုသွားလည်ခဲ့တယ်။အဲ့မတိုင်ခင်ရှမ်းပြည်ကိုမရောက်ဘူး။ဒီနေရာမှာစာကြောင်းနှစ်ပိုင်းရှိပါတယ်။ When I visited Inle last year နဲ့ I had never been to Shan State before နဲ့နှစ်ခုလုံးကအတိတ်ကာလမှာဖြစ်ခဲ့တာဖြစ်တဲ့အတွက် past tense နဲ့သုံးထားပါတယ်။ပထမစာကြောင်းရဲ့ visited ကအချိန်အတိအကျ last year မနစ်ကနဲ့ပြောတာဖြစ်တဲ့အတွက်ရိုးရိုး simple past tense ကိုသုံးထားတာဖြစ်တယ်။ဒုတိယစာကြောင်းရဲ့ had never been ကတော့အပေါ်ကပြောခဲ့တဲ့ခရီးသွားအတွေ့အကြုံတွေကိုပြောချင်ရင် has been, have been, had been ကိုသုံးရတယ်ဆိုတဲ့နည်းလမ်းကြောင့်သုံးရတာဖြစ်ပြီးဒီစာကြောင်းကအတိတ်ကာလကိုပြောပြတာဖြစ်တဲ့အတွက် has been, have been ကိုမသုံးပဲ had been ကိုသုံးရတာဖြစ်တယ်။လွယ်လွယ်လေးနော်ရိုးရိုး simple past tense နဲ့ had been ကိုမရောနဲ့နော်ခရီးသွားအတွေ့အကြုံမဟုတ်ပဲ has been, have been, had been ကိုနောက်ထပ်ဒုတိယတစ်မျိုးသုံးလို့ရတာဆက်ရှင်းပြပါမယ် has been, have been ကိုအတိတ်ကာလမှာစဖြစ်ခဲ့တဲ့အခြေအနေ action တွေကလက်ရှိထိဆက်ဖြစ်နေတဲ့အခါပြစ္ဆုတ်ပံထိအကျိုးသက်ရောက်မှုရှိနေတဲ့အခါမှာသုံးပါတယ် had been ကလည်းအဓိပ္ပာယ်တူတူပါပဲ past tense ဖြစ်သွားတာနဲ့အချိန်ကာလနည်းနည်းပြောင်းသွားတာပါပဲဒီပုံလေးကိုကြည့်ရင်ပိုရှင်းသွားပါမယ် has been, have been ကအတိတ်မှာစပြီးလုပ်ခဲ့တယ်ဇက်တိုက်ဆက်လုပ်တယ်ပြစ္ဆုတ်ပံထိအကျိုးသက်ရောက်မှုရှိတယ် had been ကအတိတ်မှာစပြီးလုပ်ခဲ့တယ်ဇက်တိုက်ဆက်လုပ်တယ်ဒါပေမဲ့အတိတ်မှာပဲပြီးသွားပြီပြစ္ဆုတ်ပံထိအကျိုးသက်ရောက်မှုမရှိတော့ပါဘူးဇက်တိုက်လုံနေတာတူပြီးပြစ္ဆုတ်ပံထိအကျိုးသက်ရောက်မှုရှိတာမရှိတာလေးပဲကွာသွားတာပါလွယ်တယ်နော်ဥပမာလေးတွေနဲ့ဆက်လေ့လာကြရအောင် I have been studying English for 3 years ငါအင်္ဂလိပ်စာလေ့လာနေတာ3နှစ်ရှိပြီကိုကအင်္ဂလိပ်စာလေ့လာနေတာ3နှစ်ရှိပြီလွန်ခဲ့တဲ့3နှစ်ကတောက်လျှောက်လေ့လာနေတာဆက်ပြီးယခုပြစ္ဆုတ်ပံအချိန်ထိလည်းဆက်ပြီးလေ့လာနေတော့ပဲI have been studying English since 2019
ငါအင်္ဂလိပ်စာလေ့လာနေတာ2019ထဲကဖြစ်တယ်ကိုက2019မှာအင်္ဂလိပ်စာကိုစလေ့လာခဲ့တယ်ဆက်ပြီးလဲလေ့လာနေတုန်းပဲဆိုတဲ့အဓိပ္ပာယ်ပါ for နဲ့ပြောရဲဆိုရင်ကိုလှုပ်ဆောင်နေတာအချိန်ကာလစုစုပေါင်းဘယ်လောက်ရှိရဲဆိုတာကိုပြောတာဖြစ်ပြီး since နဲ့ပြောရင်တော့စပြီးလုပ်တဲ့အချိန်ကိုပြောရမှာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခု William has been watching TV since afternoon William နေ့လယ်တည်းက TV ကြည့်နေတယ်ခုထိလည်းကြည့်နေတုန်းပဲဒါမှမဟုတ် William has been watching TV for 4 hours William TV ကြည့်နေတာ4နာရီရှိပြီခုထိလည်းကြည့်နေတုန်းပဲhas been have been ကိုအသုံးရပြီဆိုရင် had been ကိုဥပမာနဲ့ဆက်ရှင်းပြပါမယ် I had been studying English for 3 years when I left the school လွန်ခဲ့တဲ့3နှစ်ကအင်္ဂလိပ်စာကိုစာပြီးလေ့လာခဲ့တယ်3နှစ်ဆက်တိုက်တောက်လျှောက်လေ့လာခဲ့တယ်ပြီးတော့ကျောင်းထွက်လိုက်တယ်အဲ့တော့အတိတ်မှာပဲအင်္ဂလိပ်စာလေ့လာတာပြီးသွားပြီအခုဆက်ပြီးမလေ့လာတော့ဘူးပြစ္ဆုတ်ပံကာလအထိအကျိုးသက်ရောက်မှုမရှိတော့ဘူးဒီနေရာမှာမေးစရာရှိတာကအတိတ်မှာပဲပြီးသွားပြီဆိုရင်ဘာကြောင့် past tense ကိုပဲမသုံးပဲရှေ့ရှေ့ဝေးဝေးပိုရှုပ်အောင် had been ကိုသုံးနေရလဲပေါ့ရိုးရိုး past tense နဲ့ had been မတူတာကရိုးရိုး past tense ကအတိတ်မှာလုပ်ခဲ့တဲ့အကြောင်းကိုပြောတာဖြစ်ပြီး had been ကအတိတ်မှာဇက်တိုက်လုပ်ခဲ့တဲ့အရာတွေကိုပြတာဖြစ်ပါတယ်မှတ်ရမှာလွယ်လွယ်လေးနော်ကဲhas been have been had been ကိုခီးသွားအတွေ့အကြုံတွေပြောတဲ့နေရာမှာသုံးလို့ရတယ်ဇက်တိုက်လုပ်နေတဲ့ဖြစ်ရပ်တွေမှာသုံးလို့ရတယ်ကဲအခုနောက်ဆုံးပဲနေရာမှာသုံးလို့ရသေးလဲဆိုတော့ passive voice မှာအသုံးပြုပါတယ်ဥပမာလေးပြောကြည့်မယ် Your parcels have been delivered to a neighbor တည့်ရက်ပါဆယ်ထုတ်တွေကိုတည့်ရက်ကွက်ကိုပို့လိုက်ပြီဒီစာကြောင်းက passive voice နဲ့ရေးထားတာဖြစ်ပါတယ်တကယ်လို့ဒီစာကြောင်းကို active voice နဲ့ရေးမယ်ဆိုရင်We have delivered your parcels to a neighbor ဒါပေမဲ့ဒီစာကြောင်းမှာအဓိကအသားပေးချင်တာက your parcels ဖြစ်တဲ့အတွက်ကြောင့် your parcels ကိုရှေ့မှာထားပြီး passive voice နဲ့ရေးထားတာဖြစ်ပါတယ်ကျမတို့အခုဆို application တွေနဲ့စားစရာတွေဘာတွေမှာကြတယ် food panda တို့ဘာတို့ပေါ့အဲ့မှာကိုကမှားလိုက်ပြီး confirm နှိပ်လိုက်ရင် your order has been confirmed သင် order အတည်ဖြစ်ပြီးပါပြီဆိုတဲ့စာသားလေးပေါ်လာတယ်လေဒီမှာဆိုရင်လေpassive voice နဲ့ has been ကိုသုံးလိုက်တာပါပဲကဲခုဆိုရင်တော့ has been have been နဲ့ had been ရဲ့အသုံးပြုပုံလေးတွေကိုရှင်းပြပေးခဲ့တာအားလုံးလည်းတေချာလေးနားလည်သွားလောက်ပြီလို့ထင်ပါတယ်ဒါဆိုရင်တော့ကိုဘလောက်တည်သွားပြီလဲဆိုတာကိုပြန်ဆန်းစစ်ဖို့ quiz ဖြေရမယ့်အချိန်မှာပေးထားတဲ့အချိန်အတွင်းမှာအဖြေလေးတွေလိုက်ဖြေကြည့်ပြီး comment ပေးသွားနော်ကဲစလိုက်ကြရအောင်ပထမတစ်ခု blank you blank to Germany beforeအဖြေမှန်က have you been to Germany before ဖြစ်ပါတယ်အရင်ကဂျာမနီကိုရောက်ဖူးလားဆိုတဲ့မေးခွန်းဖြစ်တဲ့အတွက်ပြီးတော့ you လည်းဖြစ်နေတဲ့အတွက် have နဲ့မေးမှမှန်မှာဖြစ်ပါတယ်ဒုတိယတစ်ကြောင်း she blank blank waiting for the doctor since 9 a.m. အဖြေမှန်က she has been waiting for the doctor since 9 a.m. သူမက9နာရီကလေးကဆရာဝန်ကိုစောင့်နေတယ် she ဖြစ်တဲ့အတွက် has been ကဖြေမှန်ဖြစ်ပါတယ်တတိယတစ်ကြောင်းက again blank blank arrested on suspicion of various crime အဖြေမှန်ကA gang has been arrested on suspicion of various crime ဒါကတော့ passive voice sentence ဖြစ်ပါတယ်ပြစ်မှုကျူးလွန်ထားတဲ့တန်တရားရှိမှုနဲ့ guide တစ်ခုကဖမ်းခံလိုက်ရပါတယ်ဆိုတဲ့အဖြေပါ again က singular nouns ဖြစ်တဲ့အတွက် has been ကအဖြေမှန်ဖြစ်ပါတယ်နောက်ဆုံးတစ်ခုက your parcels blank blank delayed in the postအဖြေမှန်က your parcels have been delayed in the post ဒါလည်း passive voice sentence ဖြစ်ပါတယ်တင်းရဲ့ parcel တွေကနောက်ကျသွားတယ် your parcels အများကြီးဖြစ်တဲ့အတွက် have been ကအဖြေမှန်ဖြစ်ပါတယ်နောက်တစ်ခု he blank blank searching for a job for 3 months when he got invited for an interview
ဖြေမှန်က he had been searching for a job for 3 months when he got invited for an interview. When he got invited for an interview တွေအခေါ်ခံရတဲ့အခါသူကအလုပ်ကို3လလောက်ဇက်တိုက်ရှာဖွေနေခဲ့တယ်အတိတ်ကာလမှာပဲရှာတယ်3လဇက်တိုက်ရှာခဲ့တယ်ပြီးသွားပြီပြစ္ဆုတ်ပန်တိအကျိုးတရားမှုမရှိဘူးဒါကြောင့် had been ကအဖြေမှန်ဖြစ်ပါတယ်ကဲဘယ်သူတွေဘယ်နှမတ်ရလဲဆိုတာပြောသွားကြအောင်เนาะဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်နောက်ကိုလည်းဒီလိုစိတ်ဝင်စားစရာအင်္ဂလိပ်စာသင်ခန်းစာလေးတွေကိုမျှဝေသွားမှာဖြစ်လို့ LEL page လေးကို like and follow လုပ်ထားကြအောင်เนาะအင်္ဂလိပ်စာကိုအခြေခံကနေထိရောက်ရောက်လေ့လာခြင်းနဲ့ဆိုရင် Learn English Live page ရဲ့ Messenger မှာအသေးစိတ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲ see you